တအောင်မျိုးသားလွတ်လပ်ရေးတပ်တော်နဲ့မဟာမိတ်တပ်များမှရှမ်းမြောက်ရှိမြို့နှမြို့အပါအဝင်မန္တလေးတိုင်းဒေသကြီးအတွင်းမှရှိတဲ့မြို့တစ်မြို့နဲ့စစ်စခန်းနာထောင်ဆင်ကျောက်ကို၃ရက်အတွင်းသိမ်းပိုက်နိုင်ခဲ့ပြီဆိုတဲ့သတင်းကစစ်ကောင်စီရဲ့စသိန်းခံစတင်နေပြီလို့သုံးသပ်၍ရနိုင်ပါတယ်။2029ဒုတိယလိုင်းစစ်စင်ရေးကိုကြောင်မဲနောင်ချိုနဲ့မိုးကုတ်မြို့များအားဝင်ရောက်တိုက်ခိုက်လိုက်ခြင်းဖြင့်စတင်ခဲ့ခြင်းဖြစ်ပြီးအဆိုပါမြို့၃မြို့ကစစ်ကောင်စီအခြေစိုက်ထားတဲ့လာရှိုးစစ်ဌာနချုပ်ရဲ့တောင်ဘက်မှာရှိပြီးမန္တလေးလာရှိုးလမ်းပေါ်မှာရှိနေပါတယ်။ TNL နဲ့အတူပြည်သူ့ကာကွယ်ရေးတပ်များပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးနောင်ချိုအနီးရှိခမရ115ကိုသိမ်းယူနိုင်ခဲ့မှုနဲ့အတူနောက်တစ်ခေတ်ဤအောင်စစ်တီများမွေးထုတ်ပေးသည့်ဆိုတဲ့မေမျိုးစစ်တက္ကသိုလ်နဲ့ကားဖြင့်တနအိခမ်းမောင်းလျင်ရောက်သည့်အကွာအဝေးသို့ချင်းကပ်လာနေပြီပဲဖြစ်ပါတယ်။စစ်တပ်ဘက်မှလည်းထုံးစံအတိုင်းဝိုင်းတွဲလျင်များနဲ့တိုက်ခိုက်လာခဲ့ပြန်ပါတယ်။ဒေါ်လိုင်းပူပေါင်းတပ်များကကြောင်မဲရှိခေါမရ931နဲ့932တို့ကိုတင်ပိုက်ခဲ့မှုနဲ့အတူမြို့ကိုအုပ်စီးထားနိုင်ပြီလို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်18ဦးကလည်းကြောင်မဲအကျဉ်းသားဘဝရောက်ရှိသွားခဲ့ပြန်ပါတယ်။မန္တလေးတိုင်းဒေသကြီးမရေယာမြို့နယ်အတွင်းမှရှိတဲ့စစ်စခန်း၃ခုကိုလည်းပြည်သူ့ကာကွယ်ရေးတပ်များကသိမ်းယူနိုင်ခဲ့ပြီးဆယ်တော်ကြီးဆယ်အနီးမှရှိတဲ့အမှတ်1314လေးချောင်းကာကွယ်ရေးတရင်ဌာနချုပ်အားဆက်လက်သိမ်းယူနိုင်ဖို့တိုက်ပွဲဝင်လျက်ရှိနေပါတယ်။1314အခြေမလားဖြစ်လာတာကြောင့်အင်အား800ခန့်ရှိတဲ့ပြူစောတိများနဲ့စစ်ကောင်စီတပ်များကမရေယာမြို့ကိုကာကွယ်ဖို့ခန့်စစ်ပြင်နေကြတယ်လို့သိရပါတယ်။မရေယာဟာမန္တလေးခံတပ်ကြီးကိုကာကွယ်ထားတဲ့မျိုးဆောင်တပ်များရှိရာမြို့ဖြစ်ပါတယ်။မိုးကုတ်မြို့တွင်မှလည်းတိုက်ပွဲများပြင်းထန်စွာဖြစ်ပွားလျက်ရှိနေပါတယ်။ရခိတတတဟာရခိုင်ပြည်နယ်တစ်ခုလုံးကိုသိမ်းပိုက်နိုင်ရန်ဆက်လက်ထိုးစစ်ဆင်လျက်ရှိနေပြီးဘူးတီတောင်နဲ့မောင်းတောရှိလက်ကျန်နေကြဆောင်တပ်စခန်းများကိုရှင်းလင်းလျက်ရှိနေတယ်လို့လည်းသိရပါဗျ။ခရိုနီကန်းချီလို့ခေါ်တဲ့ငပလီအပန်းဖြေစခန်းရှိရာတန်တွဲမှာတိုက်ပွဲများဖြစ်ပွားနေပြီးမြို့မှာလူရဲလူရောင်မတွေ့ရတော့ဘဲစစ်ကောင်စီတိုက်လေယာဉ်များကသာဘုံကျဲဖြက်စီလျက်ရှိနေပါဗျ။ထို့သောရခိုင်ပြည်နယ်မှာစစ်ကောင်စီအဖို့နလန်းမထူနိုင်အောင်ဖြစ်လာနေတာကိုရိတ်စားမိတဲ့အိန္ဒိယအစိုးရကထိုဒေသတွင်းမှာရှိတဲ့၎င်းတို့ရဲ့ပိုင်ဆိုင်မှုကိုကာကွယ်ပေးဖို့နိုင်ငံခြားရေးဝန်ကြီးဂျေယာရှင်ကမှနယူးဒေလီသို့ခိတရန်နာလာတဲ့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဆိုသူကိုတရားဝင်တောင်းဆိုလာခဲ့ပါဗျ။နေကြာဒေသမှာမတည်ငြိမ်မှုများနဲ့နိုင်ငံတွင်းအခြေအနေများကိုလွန်စွာစိုးရိမ်မကင်းဖြစ်နေကြောင်းလည်းတန်းဆွေအားအသိပေးခဲ့တယ်လို့ဂျေယာရှင်ကမှ၎င်းရဲ့ Facebook မှာဖော်ပြထားပါဗျ။ရှမ်းမြောက်ဒေသမှာအပြစ်ခတ်ရဲစရေးပြက်ပြားသွားပြီး၃ရက်အတွင်းမြို့၃မြို့ကျသွားသည့်အတွက်ကြောင့်ပြည်လို့မသိသမရဟောင်းဦးသိန်းစိန်ကတရုတ်ပြည်ကိုတရားဝင်ခီးစဉ်ဖြစ်ထွက်ခွာသွားတယ်လို့ရန်ကုန်မြို့ရှိတရုတ်တန်ရုံကိုကိုကာပြည်ပြပသတင်းဌာနများကဖော်ပြလာကြပါတယ်။စစ်တပ်ဟာတိုင်းရင်းသားအဖွဲ့များကိုအနိုင်တိုက်နိုင်စွာမရှိတော့ဘဲရှစ်ကိုဆက်တက်မလာရေးဂျောင်းဝင်ဆစ်ဆက်ပေးဖို့ပြပကိုအားကိုးနေရတဲ့အဖြစ်ကိုမြန်မာပြည်သူတို့တအံ့တအောတွေ့မြင်ခဲ့ကြရပြီဖြစ်ပါတယ်။အွန်လိုင်းငွေလိမ်အဖွဲ့များကြောင့်တရုတ်မြန်မာဆက်ဆံရေးကြရထလာခဲ့သည့်အရေးကိုပြန်လည်တက်မှတ်နိုင်ဖို့မင်းအောင်လိုင်းဟာ၎င်းကိုတိုင်းတရုတ်ပြည်ကိုခြေချခွင့်မရဖြစ်နေတာကြောင့်သိန်းစင်ကိုဆေလွတ်လိုက်ခြင်းလည်းဖြစ်နိုင်ပါတယ်။ဦးသိန်းစင်ဟာဇွန်လ26ရက်နေ့မှာတရုတ်တမ်မက်ကြီးနဲ့တွေ့ဆုံခဲ့ပြီးမြန်မာနိုင်ငံအခြေအနေနဲ့နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စများဆွေးနွေးခဲ့ကြတယ်လို့ရန်ကုန်ရှိတရုတ်တမ်ရုံ Facebook စာမျက်နှာမှာဖော်ပြထားပါတယ်။တရုတ်ဟာအာဏာသိမ်းအဖွဲ့ကိုလက်နက်ထောက်ပံ့ပေးနေသည်မှာအပါ၎င်းတို့အကျိုးစီးပွားမပြတ်စေသေး၍မိသည့်အကြောင်းနဲ့များ၎င်းတို့အားကိုထိလက်ရောက်ကူညီလာမည်မဟုတ်ဒီကတေချာလာပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမောက်ချအောင်ရမည်ရှမ်းမြောက်ကသတင်းတပုတ်ကိုဆက်လက်တင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းအတွင်းဟန်ကင်အဖြစ်ခက်ရစရေးသဘောတူညီချက်ကိုတအောင် TNL ကချိုးဖောက်ပြီးထိုးစစ်ဆင်နေတာကြောင့်အဆိုပါထိုးစစ်ကိုဟန်တာပေးဖို့စစ်ကောင်စီကတရုတ်ထံသို့အတိပေးတိုင်ကြားတောင်းဆိုလိုက်တယ်လို့နေပြည်တော်စစ်ဘက်သတင်းရေးမြစ်ကပြောဆိုပါရတယ်။စစ်ကောင်စီက TNL တပ်စခန်းများကိုလက်နက်ကြီးဖြင့်ပစ်ခတ်ခြင်းတိုက်လျင်ဖြင့်ဘုံကျဲခြင်းဖြင့်ဟန်ကင်အပြစ်ရဲ့သဘောတူညီချက်ကိုအချင်းချင်းချိုးဖောက်ခြင်းတို့ကြောင့်ဇွန်လ25ရက်နေ့မှစတင်ပြီး DNL ကစစ်ကောင်စီတပ်စခန်းများကိုစတင်တိုက်ခိုက်ခဲ့ကြောင်းသို့ရမှာစစ်ကောင်စီကဟန်ကင်အပြစ်ရဲ့သဘောတူညီချက်ကိုချိုးဖောက်သူမှာ DNL ဖြစ်တယ်လို့တရုတ်ထံသို့တိုင်ကြားကြောင်းထို့ပြင် DNL ရဲ့ထိုးစစ်ကိုလည်းဟန်တာပေးဖို့တောင်းဆိုလိုက်တယ်လို့သိရပါဗျ။ဇွန်လ29ရက်နေ့မှကြာရောက်တဲ့ငိမ့်ချစွာအတူရှင်တွဲနေထိုင်ရေးမူကြီးငါးချက်ထုတ်ပြန်ခြင်း290ပြည့်အထိမ့်မှန်အခမ်းအနားတက်ရောက်ဖို့တရုတ်နိုင်ငံသို့ထွက်ခွာသွားတဲ့သမရဟောင်းဦးသိန်းစိန်နဲ့လည်းမြန်မာငြိမ်းချမ်းရေးအတွက်ဂျာဝင်ညီနိုင်ပေးဖို့တရုတ်ကောင်ဆောင်များထံအကြမ်းဖက်မယောင်းလိုင်းကသတင်းစကားပါထားကြောင်းသိရပါဗျ။ဇွန်လ25ရက်နေ့မှာစတင်ပြီးမိုးကုတ်၊တီဘော၊ကြောက်မဲ၊နောင်ချိုနဲ့မိုးမိတ်မြို့အပါအဝင်စုစုပေါင်းမြို့၅မြို့တို့မှာ DNL ဦးဆောင်တဲ့တော်လိုင်းတပ်များကစစ်ကောင်စီတပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်လျက်ရှိနေပါဗျ။ဒီတစ်ခါမှာတော့စစ်ကောင်စီကထိုင်းဗန်တွေကနေတဆင့်စစ်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းများဝယ်ယူနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီဟာထိုင်းဗန်တွေကနေတဆင့်
စစ်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းများဝယ်ယူနေကြောင်းကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ်တော်ဝန်ဒရူကဇွန်လ26ရက်နေ့ကအစီရင်ခံစာထုတ်ပြန်ပြောဆိုလိုက်ပါတယ်။အနောက်နိုင်ငံကြီးများနဲ့နိုင်ငံတကာရဲ့စီးပွားရေးပိတ်ဆို့မှုများခံထားရတဲ့စစ်ကောင်စီကထိုင်းဗန်တွေကနေတဆင့်နိုင်ငံတကာဗန်ဒါရေးဝန်ဆောင်မှုများကိုရယူနေပြီးစစ်ကောင်စီဘက်ကတော်လိုင်းအင်အားစုများကိုတိုက်ခိုက်ရမှာအတုံးပြုံရန်လိုအပ်တဲ့စစ်ပစ္စည်းများနဲ့စစ်ဘက်ဆိုင်ရာစက်ကရီယာပစ္စည်းများကိုထိုင်းဗန်မြန်မာတဆင့်ဝယ်ယူခဲ့တယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ်တဝန်ဒရူရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။စင်ကာပူဘန်တွေကစစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းများကိုဆန့်ခွာရုပ်သိမ်းသွားပြီးနောက်မှာထိုင်းဗန်တွေကထိုနေရာမှာအစားထိုးဝင်ရောက်လုပ်ကင်လာတယ်လို့သိရတာပါ။စစ်ကောင်စီဟာ၎င်းရဲ့လက်နက်ထောက်ပံ့မှုများကိုထိန်းထားနိုင်ဖို့ကျယ်ပြန့်တဲ့နိုင်ငံတကာဗန်လုပ်ငန်းကွန်ရက်နဲ့ဆက်လက်ချိတ်ဆက်ဆောင်ရွက်ထားနိုင်စေဖြစ်ကြောင်းနိုင်ငံပေါင်း9ခုမှဗန်16ခုကစစ်ကောင်စီအတွက်စစ်လက်နက်ဝယ်ယူရေးနဲ့ပတ်သက်တဲ့အကြောင်းဝင်များကိုလှုပ်ဆောင်ပေးခဲ့ပြီးဗန်ပေါင်း25ခုကမြန်မာနိုင်ငံရှိစစ်ကောင်စီပိုင်းဗန်များကိုဗန်လုပ်ငန်းဝန်ဆောင်မှုများပေးအပ်ခဲ့တယ်လို့သိရပါတယ်။တရင်ကောင်းအနေနဲ့ကတော့စစ်ကောင်စီဟာအထူးကြံဆန်လာနေပြီးတရားဝင်ဗန်စနစ်မှာတစ်ဆင့်မြန်မာစစ်တပ်ကနှစ်ဆင့်လက်နက်နဲ့စစ်ဘက်ဆိုင်ရာထောက်ပံ့ရေးပစ္စည်းများဝယ်ယူမှုမှာ2023ခုနှစ်မတ်လမှယခုအချိန်ထိဒေါ်လာ398တန်းမှ253တန်းအထိကျဆင်းသွားကြောင်းတရင်ဆိုအနေနဲ့စစ်ကောင်စီဟာပိတ်ဆို့အရေးယူမှုများကိုတခြားအစီအမံများနဲ့ရှောင်တိမ်နေကြောင်းစစ်ကောင်စီကိုအရေးယူရန်ပြက်ကွက်နေတဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများရဲ့ကွာဟချက်ကိုစစ်ကောင်စီကအတုံးချပြီးဗန်ဒါရေးပိတ်ဆို့မှုများရှောင်တိမ်နေတယ်လို့သိရပါဗျ။ယခင်အစီရင်ခံစာကိုထုတ်ပြန်ပြီးနောက်စင်ကာပူအစိုးရရဲ့စုံစမ်းမှုများအရစင်ကာပူမှပုံတင်ထားတဲ့ကုမ္ပဏီများမှတဆင့်မြန်မာနိုင်ငံသို့လက်နက်နဲ့ဆက်ဆက်ပစ္စည်းများတင်ပို့မှု90ရာခိုင်နှုန်းနီးပါးကျဆင်းသွားတယ်လို့ယခုအစီရင်ခံစာကဆိုပါဗျ။2022ခုနှစ်ဗန်ဒါရေးနှစ်မှာတရားဝင်စင်ကာပူဗန်စနစ်မှတဆင့်စစ်ကောင်စီရဲ့လက်နက်ဝယ်ယူမှုက90ရာခိုင်နှုန်းရှိခဲ့ပြီး2023ခုနှစ်မှာထို့သို့ဝယ်ယူမှုရာခိုင်နှုန်း20ရာခိုင်နှုန်းအထိကျဆင်းသွားတယ်လို့သိရတာပါ။တို့ရမှာစစ်ကောင်စီအတွက်ထိုင်းအခြေစိုက်ဗန်များက2022ခုနှစ်မှာအမေရိကန်ဒေါ်လာတန်း60ဘိုးစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများဝယ်ယူတင်ပို့မှုများရှိခဲ့ပြီး2023ခုနှစ်မှာဒေါ်လာတန်း130နီးပါးအထိနှစ်ဆတိုးလာတယ်လို့သိရပါတယ်။အရက်ဖက်ပြစ်မှတ်များကိုလေးချောင်းတိုက်ခိုက်မှုပြုလုပ်ရန်အသုံးပြုတဲ့ MI17 နဲ့ MI35 ရဟတ်ယာဉ်များအတွက်လိုအပ်တဲ့အစိတ်အပိုင်းများကိုယခင်ကစင်ကာပူခြေဆိုင်အဖွဲ့အစည်းများမှတဆင့်စစ်ကောင်စီကဝယ်ယူခဲ့တော်လဲယခုအခါမှာတော့ထိုင်းနိုင်ငံမှာအရင်းအမြစ်များမှတဆင့်ဝယ်ယူခဲ့တယ်လို့သိရပါဗျ။ဥပမာအားဖြင့် CN Commercial Bank က2022ခုနှစ်မှာမြန်မာစစ်တပ်အတွက်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းဝယ်ယူမှုဒေါ်လာ5တန်းသာရှိတော်လဲ2023ခုနှစ်မှာဒေါ်လာ100အထိတိုးလာတယ်လို့သိရပါဗျ။နိုင်ငံတကာဗန်များအနေနဲ့မြန်မာစစ်တပ်အတွက်စစ်လက်နက်နဲ့စစ်ဘက်ဆိုင်ရာပစ္စည်းများမှာဗန်ဒါရေးဝန်ဆောင်မှုပေးနေမှုများကိုရပ်တန့်ဖို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူအခွင့်အရေးကိုယ်စားလှယ်ကတောင်းဆိုထားပါဗျ။